Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမယ်တော့ဒီ Facebook account အကြောင်းဖြစ်ပါတယ်ဒီ Facebook account မှာဘလို့ error တက်နေလဲဆိုကျွန်တော်ဒီဘက်မှာတစ်ချက်သွားကြည့်မယ် provine state တက်တစ်ချက်သွားမယ်ဆိုဒီမှာ provine has some issues ဆိုပြီး awaya ဖြစ်နေတယ် straight digit ဒီမှာအခုလို awaya ဖြစ်သွားခဲ့တယ်ပေါ့နော်ဒီ awaya နဲ့အစိမ်းရပြောင်းဘလို့ပြင်ပြင်သွားရမလဲဒီ account owner မသိနားမလဲပဲဘလို့ content မျိုးတင်ခဲ့ပြီးတော့ကျွန်တော်အခုလိုမျိုး awaya ဖြစ်သွားခဲ့လဲဆိုပြီးဒီ video မှာအားလုံးကျွန်တော်ပြောပြရှင်းပြပေးမယ်အဲ့တော့ကျွန်တော်ဒီ user တစ်ချက်ထောက်သွားကြည့်မယ်ဆိုလို့ရှိရင်ဒီမှာပေါ့ပေါ့လေးပေါ်လာခဲ့တယ်ပေါ့နော်ဒီ account owner သူ့ရဲ့ page မှာ post တင်တဲ့ခါမှာဒီ post တစ်ခုမှာဒီဖြတ်ဆိုတဲ့နေရာလေးမှာသူက policy ထိသွားခဲ့တဲ့အတွက်ကြောင့်မို့သူက straight ထိပြီးမှအဝါရောင်ဖြစ်သွားခဲ့တယ်ဒီဥစ္စာဘယ်လိုရေးပြီးသွားရမလဲဆိုတော့ isml အနေနဲ့ကျွန်တော်ဒီဥစ္စာတစ်ချက် copy ကူးပြီးမှကျွန်တော်တစ်ချက်ပြပေးပါမယ်အဲ့တွက်ကျွန်တော်ဒီမှာ tab အသစ်ဖွင့်ပြီးမှ tab အသစ်မှာကျွန်တော်တစ်ချက်ပြပေးမှာပေါ့နော်အားလုံးထင်ရှားပြအောင်အခုလို့သွားပြီးဆိုလို့ရှိရင်ကျွန်တော်ဒီ post မှာဘယ်နေရာအမှားဖြစ်လဲဆိုရင်ကျွန်တော်ဒီမှာပေါ့နော်အသက်ပို့ဖြတ်ဆိုတဲ့နေရာမှာကျွန်တော်ဒီလိုမျိုးကောမာလေးခံရပါမယ်ခင်ဗျာနော်ပြီးလို့ရှိရင်စိတ်ဝင်စားပါက CB ဆိုတဲ့နေရာမှာကျွန်တော်ဒီကောမာတစ်ခုထားရမယ်ပြီးလို့ရှိရင်ဒီဖြတ်ဆိုတဲ့နေရာမှာကောမာတစ်ခုထားရမယ်ပေါ့နော်ဒီအသက်ပုံနေရာမှာပို့ထားပါတယ်အေးဒီပုံစံအတိုင်းလေးကျွန်တော်ဒီနေရာမှာဆိုရင်ဖြတ်ဆိုတဲ့နေရာမှာကောမာလေးခြံပြီးသွားမယ်ဆိုရင်တော့အဆင်ပြေပါတယ် Okay ဒီ account owner မှာ error ဖြစ်တော့ဖြစ်ပြီးသွားခဲ့ပြီဒီဥစ္စာဘယ်လိုပြင်ပြင်သွားရမလဲဆိုရင်ကျွန်တော်ဒီ continue တစ်ချက်ပြင်နေပြီးသွားမယ်နောက်တစ်ချက် continue တစ်ချက်ပြင်နေပြီးသွားမယ်နောက်တစ်ချက်တစ်ချက်ပြန်သွားမယ်ဒါကြောင့်သူကိုယ်တိုင် review တင်ပြီးသွားတဲ့အတွက်ကြောင့်မို့ဒီပုံစံပြတဲ့အတွက်ကြောင့်မို့ဒီဥစ္စာကျွန်တော်တို့နောက်ထပ်တနည်းနဲ့ဘယ်လိုလှုပ်ဆောင်သွားရမလဲဆိုကျွန်တော်ပြောပြပေးမယ်။ဒီ page ကိုတော့ကျွန်တော်ကိုယ်တိုင်တေချာလေးစစ်ဆေးပြီးမှ request review တင်ထားပြီးဖြစ်တဲ့အတွက်ကြောင့်မို့အခုချိန်မှာ account owner ကျွန်တော်ပြောတယ်။သူ့ရဲ့ account မှာတစ်ချက် fix လုပ်ပြီးပါပြောတဲ့အတွက်ကြောင့်မို့ပေါ့နော်။အဲ့တွက်ဒီ account ရဲ့ပြန်မ home တစ်ချက်ပြန်သွားမယ်။ဟုတ်တော့ပြီဆိုရင်ကျွန်တော်ဒီဥစ္စာ request review တင်ဖို့ဆိုရင်ကျွန်တော်ဒီနေရာတစ်ချက်တော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် profile ဖြစ်တဲ့အတွက်ကြောင့်မို့ profile ကျွန်တော်တစ်ချက်ရွေးပြီးတွားလိုက်ပါမယ်ခင်ဗျာနော်။ပြီးရင်တော့ကျွန်တော်ဒီမှာ request review တင်ရမယ့်စာသားတစ်ချက်ရေးပြီးသွားမယ့်အတွက်ကြောင့်မို့ကျွန်တော်ဒီမှာ request review တင်ရမယ့်စာသားကျွန်တော်ရေးပြီးထားတာလေဒီစာသားလေးကျွန်တော်တစ်ချက် copy ကူးပြီးသွားမယ်ဒီနေရာမှာဆိုရင်ကျွန်တော်ဒီ Facebook account ရဲ့ link copy ကူးပြီးထည့်သွားမယ့်အတွက်ကြောင့်မို့ကျွန်တော်ဒီမှာ link တစ်ချက် page လုပ်ပြီးတွားလိုက်ပါမယ် profile link ပေါ့နော်ပြီးရင်တော့ကျွန်တော်ဒီဥစ္စာလေးကိုကျွန်တော်တစ်ချက် copy ကူးလိုက်မယ်ဒီ new step အတိုင်း step by step လောက်ဆောင်သွားပါနော်ပြီးလို့ရှိရင်ကျွန်တော်ဒီနေရာတစ်ချက်လာမှာကျွန်တော် page လုပ်ထည့်မယ်အခုနောက်တော့ကျွန်တော်တို့ဒီ profile awareness ဖြစ်တဲ့ second shot ကိုဒီနေရာထည့်သွားမယ်အတွက်ကြောင့်ကျွန်တော် second shot ဆွဲထားပြီးသားရှိရတဲ့အတွက်ကြောင့်အဲ့ဒီ second shot တစ်ချက်သွားယူလိုက်ပါမယ်ဒီဥစ္စာလေးဖြစ်ပါတယ်ထည့်ပြီးတော့ခဲ့ပြီးဆိုရင်ကျွန်တော်ဒီကနေ submit ဆိုပြီးနှိပ်ပြီးပို့လိုက်မယ်ဒါကြတော့ပထမ step အနေနဲ့ကျွန်တော် Facebook account feedback ပေးတဲ့ဖြစ်ပါတယ်ဒုတိယ step အနေနဲ့ကျွန်တော်ဒီနေရာတစ်ချက်ပြန်သွားပြီးမှကျွန်တော်ဒီဥစ္စာတစ်ချက်နှိပ်ပြီးတွားလိုက်ပါမယ်ပြီးရင်ကျွန်တော်အခုနောက်စာသားလေးပဲကျွန်တော်တစ်ချက်ပြန် page လို့ထည့်ပြီးမှကျွန်တော်အောက်ခံနဲ့ send ဆိုတာနှိပ်ပြီးတွားလိုက်ပါမယ်ဒီ setup တွေအားလုံးပြီးသားခဲ့ပြီဆိုရင်တော့နောက်ဆုံး step အနေနဲ့ဒီ page ဒီ account မှာ straight တစ်ချိန်ထိရတဲ့အတွက်ကြောင့်မို့ corporate affiliate form တွေကျွန်တော်တစ်ချက်ပါမယ်အိမ်ဆုံးကျွန်တော်ဒီ account ရဲ့နာမည်တစ်ချက် copy ကူးပြီးတွားရပါမယ်ခင်ဗျာနော်ဗီဒီယိုရဲ့အစောအနေမှာရှောင်းရဆောင်နဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးမယ်ပြီးလို့ရှိရင်ကျွန်တော်လက်ရှိသုံးနေတဲ့ email တစ်ခုကျွန်တော်ထည့်သွားမယ်အတွက်ကြောင့်မို့အဲ့ဒီ email ကျွန်တော်တစ်ချက် copy ကူးလိုက်ပါမယ် email အရေးကြီးပါတယ်ကျွန်တော်လက်ရှိသုံးနေတဲ့ email ကိုထည့်သွားလိုက်ပါခင်ဗျာနော်ပြီးလို့ရှိရင်တော့ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ Facebook account ရဲ့ link ကိုတစ်ချက် copy ကူးပြီးထည့်သွားမယ်အတွက်ကြောင့်ပြန် copy ကူးလိုက်မယ်ပြန်ပြီးမှတစ်ချက်လာပြီးမှဒီနေရာတစ်ချက် page လို့ထည့်လိုက်ပါမယ် sorry ပါနော်ဒီအပေါ်မှာတစ်ချက် page လို့ထည့်မယ်ပြီးရင်တော့ကျွန်တော်ဒီအောက်ဆုံးမှာဆိုလို့ရှိရင်တော့ကျွန်တော် request review တင်ရမယ့်စာသားလေးပေါ့နော်အဲ့တော့ကျွန်တော်အစင်းသင်းလုပ်ပြီးရှိရတဲ့အတွက်ကြောင့်ဒီစာသားလေးကိုကျွန်တော်တစ်ချက် copy ကူးပြီးတွားလိုက်ပါမယ်ခင်ဗျာကျွန်တော်ဒီနေရာမှာ page ဆိုတဲ့နေရာမှာ profile ကျွန်တော်တစ်ချက်ပြောင်းလိုက်ပါမယ်profile တစ်ချက်ပြောင်းပြီဆိုရင်တော့ကျွန်တော်ဒီနေရာမှာတစ်ချက်အခုနောက် link ကိုတစ်ချက် page လို့ထည့်ပြီးမှကျွန်တော်ဒီလိုဆက်လေးတစ်ချက် copy ကူးပြီးသွားပါမယ်ပြီးရင်ကျွန်တော်ဒီအောက်ဆုံးမှာတစ်ချက်လာပြီးမှ page လို့ထည့်လိုက်မယ် page လို့ထည့်ပြီးသွားခဲ့ပြီဆိုရင်တော့ကျွန်တော်ဒီနေရာမှာဒီ profile ဝါရဲ screenshot တစ်ချက်ပြန်ထည့်မယ်เนาะပြီးရင်ကျွန်တော်တစ်ချက်ပြန်နှိပ်ပြီးမှအောက်ကနေ send ဆိုတာပို့လိုက်ပါမယ်ခင်ဗျာเนาะကျွန်တော်တို့ဒီလောက်ပဲလောက်ဆောင်သွားရပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ဒီ email မှာဒီ code 6လုံးကြမယ်တော့ကျွန်တော်အဲ့ဒီ code 6လုံးကျွန်တော်တစ်ချက် copy ကူးရပါမယ်အဲ့တော့ကျွန်တော်ဒီဖက်တစ်ချက်လာမယ်ဆိုကျွန်တော်ဒီမှာပေါ့နော်ဒီကုတ်လေးတစ်ခါသုံးကုတ်တစ်ချက် copy ကူးမယ်ပြီးရင်ကျွန်တော်တစ်ချက် page လောက်ပြီးမှထည့်လိုက်ပါမယ်ပြီးရင်ကျွန်တော်ဒီ continue တစ်ချက်ပြန်နေမယ် confirm ပေါ့နော်ပြီးရင်ကျွန်တော်ဒီမှာ I'm not robot to verify လောက်ပြီးသွားမယ်တော့ကျွန်တော်ဒီဥစ္စာတစ်ချက်နေမှာကျွန်တော်ဒီမှာ select လောက်ပြီးသွားလိုက်ပါမယ်ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာ verify နေပြီးသွားမှာ submit နေပြီးသွားလိုက်ပါမယ်ဒီနေ့ကျွန်တော်အချိန်ခဏလေးစောင့်ပြရပါမယ်ခင်ဗျာနော်ကျွန်တော်ဒီ Facebook team တဲ့ process ဖြစ်နေပါတယ်အရင်တော့လိုမျိုးဒီ page တစ်ခုတည်း straight မလာပါဘူးအခုဆိုရင်ကျွန်တော် page မှာ straight ထိသွားခဲ့တဲ့ဆိုရင်ကျွန်တော်တို့ personal Facebook account မှာ straight လာထိတဲ့အတွက်ကြောင့်မို့ကျွန်တော်
ပြုပြင်မဲ့စဉ် page or account ကိုပြုပြင်တဲ့အကောင့်ဆိုဖြစ်တယ်အဲ့လိုမှမလုပ်ဘဲနဲ့ကျွန်တော်တို့ဒီ page တစ်မျိုးပဲပြုပြင်မယ် account ကိုပြုပြင်ဖို့မနိုင်ဘူးဆိုရင် page ကိုအရင်ဆုံးပြုပြင်ပြီးမှ account ကိုဒီ admin ကထုတ်ပြီးမှအခြားတန့်ရှင်းတည့်ရတဲ့ admin account ပြန်ထည့်ပြီးအလုပ်လုပ်ပါမယ်ဆိုရင်တော့အဆင်ပြေပါတယ်ခင်ဗျာနော်အဲ့တော့ကျွန်တော်ဒီဥစ္စာကျွန်တော်ပို့လိုက်တဲ့ from semi successfully ပြီးတော့ခဲ့တယ်ဆိုရင်ကျွန်တော်တို့ဒီ support inbox မှာဒါမှမဟုတ်ကျွန်တော်တို့ရဲ့ email မှာသူတို့ respond လုပ်ပြီးလာမယ်အတွက်ကြောင့်မို့ဒီဥစ္စာ okay တဲ့ချက်နေပြီးတော့လိုက်ပါမယ်ပြောရရှင်ကျွန်တော်ဒီဥက္ကဋ္ဌချက်လာပြီးမှကျွန်တော်ဒီရှောင်းရင်ဆောင်နဲ့ပတ်သက်ကျွန်တော်ပြောပြပေးမယ်ဒီ account ကြတော့ဒီအလမယ် account ဖြစ်ပါတယ်ခင်ဗျာနော်သူကဒီ content ဘာညာတင်ပြီးသွားတဲ့ခါမှာသူတင်တဲ့ဖွင့်တဲ့အချိန်မှာတချို့ content လေးတွေမှာ violation ဖြစ်သွားခဲ့တဲ့အတွက်ကြောင့်မို့ဒီ account owner တော့တရားလေးရှင်းပြပေးတယ် content ရေးပြီးသွားမယ် content တင်ပြီးသွားမယ် post content တင်ပြီးသွားမယ်ဆိုရင်ဘယ်လိုတင်ပြီးသွားရမလဲဒီ account ownership မှာ page ကလည်း56ခုရှိတဲ့အတွက်ကြောင့်မို့56ခုရှိတဲ့ page တွေကိုဘယ်လို manage လုပ်ပြီးသွားရမလဲဆိုပြီးဒီ account owner ကျွန်တော်တရားလေးပြပြအချိန်မှာ account owner ဘက်ကနားလေသဘောပေါက်ပြီးအခုဆိုရင်လုံးဝ original content original post တခြား edit လုပ်မှတင်တယ်ပေါ့နော်ပထမတစ်ခေါက်တော့ဆိုလို့ရှိရင်လည်းဒီ page ကိုကျွန်တော် subs add တော့ဆိုရင်အနီအောင်ဖြစ်နေတယ်ကျွန်တော်ပြုပြင်လိုက်တဲ့အချိန်အစိမ်းအောင်ဖြစ်သွားခဲ့တယ်အခုတစ်ခေါက်မှသူအမားလုပ်ပြီးသွားခဲ့တဲ့အတွက်ကြောင့်မို့အခုနောက်စာသားတစ်ခုမှဖြတ်ဆိုအသက်ပိုးဖြတ်ဆိုတဲ့နေရာလေးမှာသူကကောမခံဖို့ကြံခဲ့တဲ့အတွက်ကြောင့်မို့ပြန်ပြီး straight ပြီးအဝါဖြစ်သွားခဲ့တဲ့ပေါ့နော်ဒီဥစ္စာလေးတိတ်မကြခင်မှာ page or profile ကိုပြန်မှစဉ်းစားခဲ့ပါမယ်ပြန်စဉ်းစားခဲ့ပြီးဆိုရင်ကျွန်တော်ရဲ့ page ကျွန်တော် channel မှာ live group အနေနဲ့ second show ရိုက်ပြီးကျွန်တော်တင်ပြီးသွားမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်